ဒီကောင်းကြလားဆရာကြီးမင်းသားညွန်ကျန်တဲ့ပုဂ္ဂိုလ်တွေအားလုံးဒီကောင်းကျမ်းမှာမယ်လို့ထင်ပါတယ်ကောင်းပါတယ်ခင်ဗျာဟယ်လိုမင်္ဂလာပါမင်္ဂလာပါခင်ဗျာမင်္ဂလာပါဗီဗီယာကင်ဝင်းကပြည်သူ့ကောင်းဆောင်ပါတီ ဒီစကားဝိုင်းမှာမန္တလေးတိုင်းဒေသကြီးအတွင်းကပါတီဝင်များပါဝင်ဆွေးနွေးကြမှာဖြစ်ပါတယ်ပါတီဝင်များနေထိုင်ရာဝန်ကျင်မှာရှိကြတဲ့ပြည်သူတွေရဲ့ကိုဗစ်-19ရိုက်ခတ်မှုကြောင့်တွေ့ကြုံခံစားနေရတဲ့အခက်အခဲစိုးရိမ်ပူပန်မှုများရှိနေကြပြီဖြစ်ပါတယ်ဒေသနဲ့ပတ်သက်ပြီးအပြုသောဆောင်တဲ့ဆွေးနွေးမှုတွေကတဆင့် နိုင်ငံရဲ့ပြည်သူများအကျိုးအတွက်ဖြစ်စေဖို့ရည်ရွယ်ပြီးဒီဆွေးနွေးပွဲလေးပြုလုပ်ခြင်းဖြစ်ပါတယ်။ကဲဒီတော့မချောစုလင်ကစတင်ဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်။မင်္ဂလာပါရှင်။ကျမကတော့မန္တလေးတိုင်းပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်ဒေါ်ချောစုလင်ဖြစ်ပါတယ်။ကျမရဲ့အလုပ်ကံကတော့တရားထုတ်တော်ရှိနေဖြစ်ပါတယ်။ ကျမနေထိုင်ရာနဲ့ဝေးပါးရာဇာတိကတော့မန္တလေးတိုင်းအာမေသာတံမြို့နယ်ဖြစ်တော်လေအခုကိုဗစ်ကာလကြီးမှာတော့ကျမကအမျိုးသားတာဝန်ကျရာချင်းတီနယ်တည်ထိုင်ဆေးရုံကိုရောက်ရှိနေတာဖြစ်ပါတည်ထိုင်ဆေးရုံမှာလဲကိုဗစ်-19ပေါ်စတစ်လူနာ၅ဦးရှိတဲ့အတွက်တို့ရဲ့ကျမရဲ့စောင့်ရှောက်မှုများကိုဆေးရုံမှတမားတော်ကြီးများနဲ့ဗောလင်တီးယားဆရာဝန်များကအနီးကပ်ကြီးစုကူတာပေးရရှိပါတယ် ဆေးရုံရဲ့အတွက်လိုအပ်နေတဲ့ရေမီ၊ဆေးဝါး၊စက်ကရိယာများကိုတော့ဆေးရုံဟုတ်တဲ့တာဝန်ရှိသူများကအထက်ဌာနအစင်းစင်ကိုတင်ပြတောင်းခံနေရလို့လည်းသိရပါတယ်။ဆေးရုံရဲ့အခက်အခဲကတော့ပုဂ္ဂလိကဆေးကမ်းများနဲ့ဆေးရုံများပိတ်ထားတာဖြစ်တဲ့အတွက်ပြည်ပလူနာနဲ့ရေးပေါ်လူနာဌာနမှာလူနာများများပြားလျက်ရှိတာကိုတွေ့ရပါတယ်။ရထားဆရာဝန်တဦးတည်းသာရှိတဲ့အတွက်တိုင်းနယ်ဆရာဝန်နှစ်ဦးက လာရောက်တွဲဖက်တာဝန်ထမ်းဆောင်နေရတာဖြစ်ပါတယ်သူတို့ဟာဆိုရင်အထူးကုသဆောင်များပါလေအထူးကုဆရာဝန်များနဲ့တွဲဖက်တာဝန်ယူကုသနေရတာဖြစ်ပါဒါကြောင့်တည်ထိုင်ဆေးရုံမှာနိုင်ငံဝန်တန်းလက်ထောက်ဆရာဝန်များလိုအပ်လျက်ရှိပါတယ်ဝါသစရာသတင်းကတော့ COVID-19 positive case 1 လူနာဟာဆိုရင်ယခုအချိန်မှာနှစ်ချိန်တိုင်တိုင်စိတ်စစ်တဲ့အခါမှာဟိုကင်းစင်တာကိုတွေ့ရပြီဖြစ်ပါတယ် ဒါကတော့တည်ထိုင်ဆေးရုံရဲ့ရေပြင်အခြေအနေမှန်ဖြစ်ပါတယ်။ကျမဟာအခြေအနေနဲ့အချိန်ခါရတည်ထိုင်မျိုးကိုရရှိနေရပါမယ်။ကျမနေထိုင်ရာမန္တလေးမြို့ကြီးမှာရောဒီ COVID-19 ရောဂါနဲ့ပတ်သက်ပြီးတော့ဘယ်သူတွေကစိုးရိမ်သောက်ရောက်နေရလဲဆိုတာကိုအမြဲမပြတ်ငါးဆင့်ခဲ့ပါ။ပထမတစ်ချက်အနေနဲ့ကတော့အခြေခံလူငန်းစားများရဲ့စိုးရိမ်ကြောင်းလွန်မှုကိုကျမကြားသိခဲ့ရပါတယ်။အခြေခံလူငန်းစားတွေအနေနဲ့ လက်လက်လက်စားမှဖြစ်တဲ့အလျောက်လုပ်ငန်းတွေရပ်နာထားတာကြောင့်စားဝင်တွေခက်ခဲဖြစ်လာတာကိုတွေ့ရပါတယ်။နိုင်ငံတော်အစိုးရကချောက်ပတ်ကူညီမှုတွေရှိခဲ့ပေမဲ့သူတို့ရဲ့မိသားစုဝင်အင်အား၊အ내အများအလက်ချိုးချံချေးတာစွာစားသုံးတော်လေဆေးရက်ကနေ15ရက်ဆိုရင်ဂုံပြီးဖြစ်ပါတယ်။အဲ့တော့ဒါတွေတော့သွားပြီဆိုရင်သူတို့ဟာပြင်ပကိုချွတ်ပြီးတော့စီးပွားရှာရတော့မှဖြစ်ပါတယ်။ အဲ့ဒီလိုစာဝင်းတွေအတွက်ပြင်ပကိုချွတ်ပြီးတော့အလုပ်လုပ်ရပြီဆိုလို့ရှိရင်သူတို့ဟာ COVID-19 ရောဂါကြီးကူးစက်လာမှာကိုလည်းသူကြောက်ကြပါတယ်။ဒါကြောင့်ဒီကပ်ကာလအခြေအနေကြီးအတွင်းမှာတော့သူတို့မိသားစုတွေရဲ့စာဝင်းတွေအတွက်နိုင်ငံတော်ကဆက်လက်ပံ့ပိုးကူညီမှုများပေးနိုင်မလားလို့မျှော်လင့်ချက်ထားနေတာကိုလည်းကျွန်မကြားသိခဲ့ရပါတယ်။ဒုတိယအချက်အနေနဲ့ပြောမယ်ဆိုရင် ဟိုတယ်မော်ဒယ်လုပ်ငန်းတွေအခြေခံလူသုံးပုံပစ္စည်းအဝတ်အထည်နေရာစီပစ္စည်းစားလုပ်ရေးပစ္စည်းစတဲ့အရောင်းဆိုင်တွေနဲ့ကုမ္ပဏီများဟာဆိုရင်အခြေခံစားသောက်ကုန်ထဲမှာမပါတဲ့အတွက်လုပ်ငန်းများခက်တရန်နာထားရတာဖြစ်ပါတယ်။အဲ့ဒီရောင်းဆိုင်တွေကုမ္ပဏီတွေမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေဟာဆိုရင်အပီလအတွက်တော့ကိစ္စမရှိခဲ့ပေမဲ့မေလမှာဆိုရင်သူတို့ရဲ့လောက်ခလက်စာနဲ့
nine wingo, Pian Lewin Yalu, San Ario, Le, Shinibai.
အကယ်၍မေလာထီတာလုပ်ငန်းခွင့်ဝင်ခွင့်မရခဲ့ဘူးဆိုရင်တို့မိသားစုရဲ့စာဝင်တွေရေးကိုနိုင်ငံတော်အစိုးရကကူညီပံ့ပိုးပေးနိုင်မလားဆိုတဲ့မျှော်လင့်ချက်ကိုလည်းတီးခဲ့ရပါတယ်။ကျမတို့ပြည်သူတွေအနေနဲ့ကကိုဗစ်-19ရောဂါမှာမဟုတ်ပါဘူး။မိုးရာသီရောက်ရှိလာပြီဖြစ်တဲ့အပြင်ကျမတို့မန္တလေးတိုင်းဒေသကြီးဟာချေပေါင်းများရာရပ်ဒေသဖြစ်တဲ့အတွက်သွေးလုံးတကွင်းရဲ့ဇာတိတကွင်းဖြားန
sin sin ga thau sin ne nyo cha chat twi de tan tara a mait ni ne si kan chat twi ko le ti cha swa lai na bo lo at ba de jama ru pi du re ne mi mi ye cham ma ye ko mi mi ko dai sa sha u ma mi mi ye mi ta su mi mi ye pa win chin ne mi mi nai ye cham ma ye ko ba sa sha di da phit ma phit ba de ba cha mo pi du mya ko jama ga pyo chin na ga a sa ahara pi wa sa sa thau ma a ye wa wa a ba ပြီးတော့စိတ်တက်ခွန်အားများတင်းထားပြီးတော့ဒီကိုဗစ်-19ရောဂါကြီးကိုအထူးတကားဟိုမှာအနိုင်ယူရအောင်ကျွန်မအနေနဲ့အကြံပြုဆွေးနွေးရင်ကျေးဇူးအများကြီးတင်ပါတယ်။မချောစုလင်းကျေးဇူးတင်ပါတယ်။သူရဲ့ကောင်းကျမ်းမာရေးဝန်ထမ်းသူ့ရဲ့ဇနီးကချင်းပြည်နယ်ကြီးတဲ့ဆေးရုံရဲ့ကျမ်းမာရေးစောင့်ရှောက်မှုအခြေအနေတွေကို ဆွေးနွေးပေးခဲ့တယ်လို့ဇာတိမီအောင်မြေသားသာမန်လေးကပြည်သူတွေရဲ့တွေ့ကြုံခံစားချက်များပေါ်စာနာနားလည်မှုရှိစွာဆွေးနွေးပေးခဲ့လို့အထူးကျေးဇူးတင်ပါတယ်ဆက်လက်ပြီးစေနာကောင်းများထားရှိပေးပါလို့လည်းပြောကြားခြင်းပါတယ်ဆက်လက်ပြီးဦးသေးကဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်။ဟောနေ့တကွာ ပါတူမြအားလုံးမင်္ဂလာပါလို့နှုတ်ဆက်တာကာရောပြောပါရခင်ဗျာကျွန်တော်ကတော့မန္တလေးတိုင်းဒေသကြီးကြောင်ပရောင်းမြို့မှာနေထိုင်သောပြည်သူကောင်းကျိုးဆောင်အဖွဲ့ဝင်ဦးသေးဖြစ်ပါတယ်ဒီနေ့မိသားစုစကားဝိုင်းမှာကျွန်တော်အနေနဲ့အခြေခံ၆ချက်နဲ့တင်ပြဆွေးနွေးတော်မှာဖြစ်ပါတယ်နံပါတ်၁အခြေခံလူလန်းစားများဘဝဖြစ်ပါတယ်ဒီကနေ့အိမ်ထဲမှာပဲနေကြပါအပြင်မထွက်ပါနဲ့ဆိုရဝယ် ကုန်ပစ္စည်းများကိုကြိုတင်ဝယ်ယူစုဆောင်နိုင်သောမိသားစုများအတွက်ပြဿနာရှိပေမဲ့80%ရာခိုင်နှုန်းကျော်ရှိသောအခြေခံလူလန်းစားများရဲ့ဘဝကတော့ဒီနေ့စာဝတ်နေရေးခက်ခဲနေတာကိုတွေ့ရမှာဖြစ်ပါတယ်။နံပါတ်1အနေနဲ့မြို့နယ်များရဲ့အခြေအနေဖြစ်ပါတယ်။ညောင်ဦးခရိုင်၊ညဉ့်ညံခရိုင်နဲ့မိလာခရိုင်တွင်မှာရှိကြတဲ့မြို့နယ်များရဲ့အခြေအနေများကိုဆက်ဆက်တင်ပြသွားမှာဖြစ်ပါတယ်။ဗကန်းညောင်ဦးမြို
key them, yeah. A mimic lao lila nila. Ah, long, as you whip the body. Digging in up here. Key the key to amia lao jam, but she already at work. A duro, a me de puni jado, sado samiane. Nearly saiga, a name, lo damia, sawini, ya, le. Kekeni, whip the body. A two de pien, began new de ha. Key to a lungane, go to move lungamia a pien. Hode mode, go the chow lone. စီဝါရေးရှာလုတ်ကန်နေရဲ့အနေထားနေဒီကနေ့အားလုံးရတ္တသွားပြီဖြစ်တဲ့အတွက်ဝန်ထမ်းများအလုပ်သမားများရဲ့စာဝန်နေရာလဲတော်တော်လေးကိုခဲနေပြီဖြစ်ပါကြောင်းပြပြပါတယ်။ဗကံဒေတာမှာ1926ခုနှစ်ဩဂုတ်လ24ရက်နေ့မှာတကြိမ်2023ခုနှစ်ဩဂုတ်လ24ရက်နေ့မှာတကြိမ်ပြင်းထန်သောညှိနှင်းလှုပ်ခတ်မှုကြောင့်စီးရီးပထိုးများ ပြောကြမှုများဖြစ်ပေါ်ခဲ့ပါတယ်။ဒီနေရာမှာဒေသခံလူငယ်လူငယ်များထိန်းသိမ်းမှုကြောင့်ဖျားရဲ့ဌာပနာပစ္စည်းများချောင်းစီတီပထိုးများကိုကောင်းမွန်စွာထိန်းသိမ်းနိုင်ခဲ့ပါတယ်။ဤအစဉ်လာများကိုနမူနာယူပြီးတော့အာဏာမဲ့ဖွဲ့များနေပြီးတော့မှဒေသမှာရှိတဲ့လူငယ်လူငယ်များကိုစနစ်တကျသက်သက်မှတ်မှတ်စီမံခန့်ခွဲဆောင်ရွက်မယ်ဆိုရင်လုံခြုံရေးရာထိန်းသိမ်းနိုင်မယ်လို့လဲကျွန်တော်အနေနဲ့အကြံပြု တင်ပြလိုပါတယ်ဒီလိုပဲကျေးရွာတွေမှာတေရွာနဲ့တေရွာတွာလာမှုတွေပြည်ပင်တားစီတာကလည်းဘီးတဲ့စူးကျိုးတွေဖြစ်ပေါ်နိုင်ကြောင်းဝင်လဲကျွန်တော်လည်းတင်ပြဆွေးနွေးလိုပါတယ်မနေ့က AB29ရက်နေ့မြမလင်းသတင်းစာမှာပါတဲ့ဖြစ်စဉ်လေးတစ်ခုအနည်းငယ်တင်ပြလိုပါတယ်ဒါကတော့နထိုးကြီးမြို့နယ်ခလန်းကျေးရွာအုပ်စုညိုင်းသာကျေးရွာမှာရှိတဲ့ဒုံညို့အိမ်ကို
เอบีลาโกเนี่ยโกทุมินซันเนี่ยดออีเมนโนนูยောက်ชิลาดากูยายมูอุเมียวนยาตีเดဖြစ်တဲ့အတွက်ดုံညို့အိမ်မှာစလေးရဲ့စောင့်ကြည့်ခံဝင်ကတိထိုးထားတော်လေပဲလိုက်နာဆောင်ဝဲမှုမရှိတဲ့အတွက်အရေးယူပြီးပါတို့တန်ကြားမှုအပေါ်မှာမြို့နယ်တရားရုံးကလကောင်းလို့နှစ်ဦးကိုဒီတန်တရာအမိတ်ဖောက်ပြန်မှုနဲ့အလုံးနဲ့ထောင်နှံ 6လစီချမှတ်ထားတဲ့အမိတ်ပေါ်မှာကြေးဝါသူကြေးဝါသားများအနေနဲ့ဖြစ်စဉ်နဲ့ပြစ်ဒဏ်များအပေါ်မှာများစွာစိတ်ပြောင်းဖြစ်နေတယ်လို့ကြားသိရပါကြောင်းတင်ပြဆွေးနွေးလိုပါတယ်။နံပါတ်3ချက်အနေနဲ့နိုင်ငံရခြားသွားရောက်အလုပ်လုပ်ကြမှုဖြစ်ပါတယ်။ယနေ့ကြေးဝါမှာရှိတဲ့လူငယ်လူရွယ်သက်တောင်းွယ်ကျော်သက်တောင်းလောက်ဟာနိုင်ငံရခြားမှာသွားရောက်ပြီးတော့အလုပ်လုပ်ကြတဲ့ရှိပါတယ်။အချို့ကြေးဝါ
ကျွန်တော်တို့ရဲ့အကြီးအမားရဲ့ရောပြင်းမဲ့မှာရှိတဲ့စာတင်ကြောင်းများမှာ ဒီလေးရကြွာလဲကုံတွေမှုများရဆိုင်သွားတော့ပြီဖြစ်တဲ့အတွက်ရင်ပိုင်ရှင်များရင်မောင်းများရင်နောက်လိုက်များနဲ့သူတို့မိခွန်းတွေရဲ့မိသားစုများရဲ့စာဝတ်နေရာလဲတဖြည်းဖြည်းခက်ခဲလာပြီဖြစ်ပါတယ်သူတို့ရဲ့ဆန္ဒကတော့လမ်းကြောင်းတွေအမြန်ပွင့်စေတူတဲ့ဆန္ဒတွေရှိပါတယ်ထို့နည်းတူငပြောစပြစ်စိုက်ပျိုးတဲ့တောင်သူများအနေနဲ့လဲသွားလာမှုတွေရပ်တန့်သွားတာဖြစ်တဲ့အတွက်ထိခိုက်ဆုံးရှုံးမှုရှိတယ
ပြီးပါပြည်သူများကိုအခြေခံဆောက်တော့ကိုများပန်ပိုးပေးတာကိုအထူးကျေးဇူးတင်နေကြောင်းကြားသိရပါတယ်အဲသူတို့ရဲ့ရင်းထဲမှာတော့ကြိန်ထဲလာထပ်မှန်ပေးအောင်မလားဆိုတဲ့မိသားစုများရတယ်လို့ဘယ်နေ့မှာဘသူတွေကဘာတွေများလာပြီးပန်ပိုးပေးအောင်မလဲဆိုတဲ့မျှော်လင့်ချက်ဒီကိုဒီရှိနေကြောင်းလဲကြားသိရပါတယ်ခင်ဗျာနောက်ဆုံးအချက်အနေနဲ့ဒီကုန်းချုပ်ပူးပေါင်းဆောင်ရွက်မှုအနေအထားကိုတင်ပြလိုလာကြတော့ ကျွန်တော်တို့ဒီလူငယ်လူရွယ်များနဲ့ပူးပေါင်းပြီးတော့အစိုးရနဲ့အုပ်ချုပ်မှုအာဏာပိုင်အဖွဲ့အစဉ်အဆက်ရဲ့ညွှန်ကြားချက်များကျမ်းမာရေးနဲ့အာဂသာဝန်ကြီးဌာနရဲ့လမ်းညွှန်ချက်များကိုတိကျစွာလိုက်နာဆောင်ရွက်မှာဖြစ်ပါတယ်ဓမ္မသာလင်ရှောင်ရမ်းဆောင်ရမ်းလို့သိရှိပြီးတော့မှအားလုံးစီလုံးညီညွတ်စွာနဲ့အာမန်တင်ထားပြီးတော့မှဒီယောဂါကဆူကြီးကိုစစ်မျက်နှာဖွင့်ပြီးတော့ရဲရဲဝင့်ဝင့
ောင်းတင်ပြရင်းနဲ့နေအောင်ချော့ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကုတီကုတီအနေနဲ့ကန္တာပေါင်းစုံအလွှာပေါင်းစုံကအကြောင်းအရာများကိုပြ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 ဆွေးနွေးပေးတဲ့အတွက်ဒေသခံပြည်သူများအနေနဲ့ဒီဆွေးနွေးချက်အပေါ်အကျဉ်းအအားရရှိမယ်လို့ယုံကြည်ပါတယ်ဒုနီတူစွာဒီဆွေးနွေးချက်အပေါ်တက်ဆိုင်ရာတောင်ရှိပုဂ္ဂိုလ်များအနေနဲ့လည်းစဉ်းစားသုံးသပ်ဝေဖန်ဆောင်ပေးနိုင်ကြလိမ့်မယ်လို့ညော်လင့်ပါတယ်ယခုဆက်လက်ပြီးတော့အထူးဖိတ်ကြားထားတဲ့ဆရာဒေါက်တာမင်းသားညွန့်ကဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကဒေါက်တာမင်းသားညွန့်ပါကျန်းမာရေးဦးစီးဌာနရဲ့အငြင်းစားညွှန်ကြားမှုချုပ်ဖြစ်ပါတယ်ဒီကနေ့ပြည်တော်စုကောင်းကျိုးဆောင်ပါတီကပြုလုပ်တဲ့စကားဝိုင်းမှာမန္တလေးတိုင်းဒေသကြီးရဲ့COVID-19 ကာယောဂအခြေအနေတွေကိုပါဝင်ဆွေးနွေးပေးရတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။မန္တလေးတိုင်းဒေသကြီးရဲ့လက်ရှိယောဂထိန်းချုပ်မှုအခြေအနေဟာဧပြီလ29ရက်နေ့ထိကောင်းမွန်တာကိုတွေ့ရပါတယ်။ဓာတ်ခွဲတည်ပြုလူနာ3ယောက်၊ကုသပြီးယောဂကင်းစင်သူ1ယောက်နဲ့သေဆုံးသူမရှိပါဘူး။တန်တရားလူနာ459ယောက်နဲ့အသွားလာကန့်သတ်ခံရသူ3494ယောက်ရှိကြောင်းလည်းတွေ့ရပါတယ်ဒီယောဂကုသမှုဟာကိုကျင့်တရားနဲ့မဆိုင်ကြောင်းကို
along di be pibare. Najamu, yoga necessa to be go. Quajasa sandari mlopene. Yuna mida bine. Pima guni song shop. Bijabu, nita yakano bare. Disgawa from outdoor sunuja nagaro. Yamanangama. Long and we pump man die leban name chingo. Mila lelu. Command hajade. A chep chibare. Dabi me, a jong jong jong. ကမ္မကျင့်တဲ့ပုံမှုနောက်ကျနိုင်တာကိုလေတတိပြုကြစေချင်ပါတယ်ယောဂကိုတည်တည်ချာချာထင်းကျုံနိုင်တဲ့တရားဒေသတွေကတော့ကန့်သတ်အမိန့်တွေကိုစောစောယုတ်သိမ်းပြီးမယ်လို့မျှော်လင့်နိုင်ပါတယ်ကျွန်တော်တို့မန္တလေးတိုင်းဒေသကြီးအနေနဲ့ကတော့ညွှန်ကြားချက်မှတ်တာတွေစောပါတယ်ဥဆောင်မှုနဲ့ပူးပေါင်းဆောင်ရွက်မှုတွေကောင်းတဲ့အတွက်ယောဂကိုညံ့ညံ့ထင်းကျုံနိုင်မယ်လို့မျှော်လင့်ပါတယ်ဒီနေရာမှာပြည်
ဒီမှာအပေါ်မှာစိတ်တွေးဟာမဖြစ်ကြဘူးကိုလေရိပေးလို့ပါတယ်စေတနာကောင်းကိုရင်ခံပြီးရွေးချယ်စရာအမျိုးမျိုးရှိကြောင်းကိုဝေဖန်ထောက်ပြနေကြခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့လို့လက်ရှိရွေးချယ်မှုရထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေအတိုင်းပဲညီညီညွတ်ညွတ်နဲ့စနစ်တကျနေကြရအောင်လို့အကြံပြုချင်ပါတယ်ဒုတိယဆွေးနွေးချက်နာကတော့ မန္တလေးမှာကာယောဂအခြေတွင်ဖွင့်လျက်ရမယ်ဝန်ဆောင်မှုလုပ်ငန်းစက်ရုံမျိုးစားတွေအတွက်ရှင်းလင်းပြသတဲ့အမိန့်လမ်းညွှန်ချက်တွေရှိပြီးဖြစ်ပါတယ်ဒါကြောင့်မို့လို့အလုပ်စင်းရမယ်ဝန်ထမ်းတွေအလုပ်သမားတွေရဲ့အလုပ်နေရာအသွားအပြန်ခီးလန်းစုပေါင်းအင်အားတို့မှာယောဂါကိုကာကွယ်ဖို့အတွက်လိုအပ်ချက်တွေကိုအလုပ်ရှင်အလုပ်သမားနဲ့သက်ဆိုင်ရာဌာနတွေညှိနှိုင်းဆောင်ရွက်နေကြတယ်လို့လည်းသိရပါတ
အကာအကွယ်ပစ္စည်းတွေကိုမဝယ်နိုင်ဘူးဆိုတာဖြစ်နိုင်ပါတယ်ဒီလိုလိုအပ်ချက်ရှိရင်တော့အဝတ်နှာခေါင်းစည်းများကိုအဆက်မပြတ်အောင်ပံ့ပိုးနိုင်ရင်ပုံမှန်အစီအပြေမှာဖြစ်ပါတယ်အချင်းချင်းကူညီမှုနဲ့စီကံလိုက်နာမှုတွေကလည်းအဓိကကြတဲ့အချက်များဖြစ်ကြောင်းထပ်မံတင်ပြလိုပါတယ်တတိယဆွေးနွေးခြင်းတဲ့အချက်ကတော့လူသားနဲ့ပစ္စည်းအရင်းမြစ်တွေဟာအကန့်အသတ်ရှိပါတယ်တုံးဆွေးရမယ့်ကြံ
ကျမ်းမာရေးဝန်ထမ်းတွေအချားနိုင်ငံဝန်ထမ်းတွေအစိုးရမဟုတ်တဲ့အဖွဲ့အစည်းဝင်တွေပရဟိတအဖွဲ့ဝင်တွေလောက်အားပေးတွေကိုတအူးစီတံပိုးထားရပါမယ်သူတို့ကိုယောဂကုသမှုရှိအောင်အကွာအလာကန့်သတ်ခံရမှုကကင်းဝေးအောင်သက်သက်တာတာနဲ့တာဝန်ထမ်းဆောင်နိုင်အောင်အဖက်ဖက်ကအစွမ်းကိုဆောင်ရွက်ပေးစေချင်ပါတယ်အချိန်ထဲမှာပဲအရန်လူငယ်အားကိုလေ့ကျင့်ဖြစ်သင့်ပြီးအမြဲအစဉ်သင့် ထားတယ်ပါတယ်အကာအကွယ်ပစ္စည်းတွေကိုလိုအပ်ချိန်မှာပြေဝသုံးနိုင်ဖို့အတွက်မလိုအပ်တဲ့အချိန်တွေမှာတတ်နိုင်သလောက်ခြွေတာသုံးဆွဲဖို့လိုအပ်ပါမယ်ဥပမာအဖြစ်ခွဲစိတ်ခန်းသုံးနှာခေါင်းစည်းတွေကိုအကုန်နှဲသွားအောင်ပြည်သူလူထုကြားမှာတော့အဝတ်နှာခေါင်းပါးစပ်စည်းများကိုကြဲကြဲပြန့်ပြန့်သုံးပေးကြပါလို့တိုက်တွန်းလိုပါတယ်နောက်ဆုံးအချက်ကတော့အခုမိုးဦးကြပြီမို့ဝေလွန်တုတ်ပေးရသည့်စပါပြီအ
ပါအသက်ရွယ်မရွေးအချိန်ခါမရွေးခြေနောင်နဲ့အိတ်ကြပါလို့တိုက်တွန်းလိုပါတယ်။ပုံမှန်တော့ကိုယ်ရည်ရည်လေးရောက်လာပြီဆိုတာတတိပြုကြပါ။ယောဂလက္ခဏာတွေဟာကိုယ်ဘက်စကူနဲ့အမတန်စင်တူတယ်ဆိုတာကိုလည်းတတိပြုကြပါ။အကွေးပြားဖျားရင်ဖီဘာကလင်းနစ်လို့ခေါ်တဲ့အဖျားယောဂဆေးခန်းတွေကိုပြကြဖို့လိုပါတယ်။အသက်ရှူခက်ခဲလာရင်တော့ဆေးရုံကိုမဖြစ်မနေသွားရပါမယ်။ ยาดีตกกวยโอกากวยตุกก็รอเลสซีดาอเปลี่ยนถั่วไตนครซีดัดดาหลูดิเนี่ยคักขวากว่าหนีจ๋าไปဖြစ်ပါတယ်အစဉ်ပြေရင်တော့ยาดีตกกวยกากวยซีโทท้าหลุยาပါတယ်နောက်တစ်ခုก็တော့โกวินเนี่ยหลุดม้าหนีได้เฉยมาโกวินซองนี่အတွက်ปုံมันโกวินซ้องชอกดากากวยซีโทด่าดิอเขเขဖြစ်หนีจ๋าပါတယ်ဒါဘီမဲ့လဲပြหนีจ๋าจ้ํามายีဝင်ด้านนี่เนี่ยจูซา ပြသကြဖို့လိုပါတယ်။မွေးဖွားတဲ့အခါမှာလည်းမမျှော်လင့်တဲ့ခက်ခဲတွေတွေ့ကြုံနိုင်တာမို့ကျွမ်းကျင်သူတွေနီးစပ်ရာဆေးရုံဆေးကန်းတွေမှာမွေးဖွားကြပါလို့တိုက်တွန်းလိုပါတယ်။ဒီကုန်းချုပ်အနေနဲ့တော့ကိုဗစ်-19ရောဂါကိုအချိန်တိုအတွင်းမှာအထိကိုက်နေနေနဲ့ကျော်လွှားနိုင်အောင်အားလုံးစည်းကမ်းလိုက်နာကြပါ။
အချင်းချင်းပံ့ပိုးကူညီကြပါလို့မေတ္တာရခိုင်တိုက်တွင်းဆွေးနွေးချက်များကိုညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဆရာဒေါက်တာမင်းသားညွန်ဆရာဒေါက်တာမင်းသားညွန်ကျေးဇူးတင်ပါတယ်ဆရာအနေနဲ့လူသားအရင်းမြစ်များကိုစနစ်တကျအသုံးပြုဖို့အထူးအပြင်ကိုဗစ်ရောဂါကာကွယ်ထိန်းချုပ်တိုက်ခိုက်ဖို့အထူးအပြင်ရာဒီဘောယောဂများမကြောက်ရောက်နိုင်ရတဲ့လွတ်တဲ့ပြင်ဆင်မှုတွေဆောင်ရွက်မှုတွေကိုတိုက်တွန်းပြောကြားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ဆရာရဲ့စေနာနဲ့အရေးသွေးဆက်လက်မြင့်တင်ထိန်းသိမ်းပါလို့လည်းကျွန်တော်ကတိုက်တွန်းချင်ပါတယ်။ကျေးဇူးတင်ပါတယ်ဆက်ပြီးတော့ဥအောင်မြင့်ကအနှစ်ချုပ်ပြင်းနေပေးဖို့ဥအောင်မြင့်ကဘာတွင်တွင်ပြေဖို့ဖြစ်ပါတယ်ဘာနဲ့တကွာအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ပြည်ဦးလင်မြို့နယ်မှာဥအောင်မြင်ပါ UV ပါတီဝင်တူဖြစ်ပါတယ်ဒီကနေ့ပါတီရဲ့မိသားစုစကားဝိုင်းမှာပါဝင်ဆွေးနွေးပွဲရတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ဒီယောဂါကြောင့်မန္တလေးတိုင်းဒေသကြီးတစ်ခုလုံးရဲ့အနည်းအားဖြင့်ပြောမယ်ဆိုရင်28မြို့နယ်လုံးရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေများကိုခြုံငုံပြီးအချက်၅ချက်နဲ့တင်ပြသွားမှာဖြစ်ပါတယ်တောင်သူများများရဲ့အခက်အခဲပါဒီကနေ့လယ်သမားရာသမားကိုင်းသမားတောင်သူဆိုတော့အားလုံးရဲ့အခြေအနေကိုတင်ပြပါမယ်။မလန်တဲဒေသကြီးတွင်းမှာမိုးစဘာနေစဘာဒီဖန်နာအမျိုးမျိုးကြံပြောင်းငေးုပ်ချက်တော့အပြင်ပန်းမှာစပူဆောင်တီးနံနဲ့ဖေးရသခွားတီးနံဆိုဆက်ပြိုးပါတယ်။မနေ့ကမိုးကောင်းခဲ့တဲ့အတွက်တီးနံထွက်နှုံးတွေလည်းချော့ချခဲ့ပါတယ်။ဒီနေ့ဒီကက်ယောဂါကြောင့်တီးနံများစီကောင်းမရရှိခြင်းဒီရောင်းဝယ်မကောင်းခြင်းကြောင့်အခက်အခဲတွေ့လည်းရှိပါတယ်။အချို့ဆိုရင်ဆိုင်းစိတ်တော့ပြန်မရဖြစ်နေပါတယ်။ဒါကြောင့်နိုင်ငံတော်ကချိမဲ့အထူးချိမွေမျိုးနဲ့သွင်းအားစုပစ္စည်းရရှိအောင်ဆောင်ရွက်ပေးစီခြင်းနဲ့ဆန္ဒများဖြစ်ပေါ်လည်းရှိပါတယ်ခင်ဗျာ။အလို့သမားများရဲ့အခက်အခဲကိုတင်ပြပါမယ်။အလို့သမားများရဲ့အခက်အခဲကတော့လောက်ကန်ရတဲ့အလို့ပေါ်မူတည်ပြီးတော့ခက်ခဲတွေအလုံးရှိကြပါတယ်။အစိုးရကလက်တော်ကယောဂအခြေအနေမှာကြော်လောင်းနိုင်စရာဆိုပြီးတော့ထုတ်ပြန်လိုက်တဲ့အမိန့်ညွှန်ကြားချက်ကိတရထားဒါကြောင့်လုံးလည်းမများဖြစ်နေရပါလေဝင်ငွေမရှိတဲ့အတွက်စားရင်းနေအခက်ခဲတွေပါတွေ့ကြုံနေရပါလေမန္လေးမြို့ဟာမြို့ပြဒေသကြီးတစ်ခုဖြစ်ပါတယ်ဒါကြောင့်အလုတ်ကန်တဲ့အခွင့်အလမ်းများစွာရှိပါတယ်ဒီအတွက်ကြောင့်ပေါ်ဝဲကျင်မြို့နယ်မှာဖြစ်တဲ့ဒရဝူစင်ကိုင်းအမရပူရာပသိကြီးမရယာစင်ကူးနဲ့စကိုင်းမြို့နယ်များမှာနေ့စဉ်လာရောက်အလုတ်လုတ်ကန်ရတဲ့လူသွားပေါင်းဟာ8000နဲ့1000နီးပါးခန့်ရှိပါတယ်နေလို့နေစားများများပါတယ်ပို့ပြီးတော့အခက်ခဲတွေ့လဲရှိနေကြပါတယ်ဒါပြင်လုပ်ငန်းရှင်များဘက်ကလည်းလုပ်ငန်းများရက်ဆိုင်ထားတာကြောင့်အခက်ခဲများစွာတွေ့လဲရှိကြောင်းပြင်ပြလိုပါတယ်ခင်ဗျာအခါပြင်ပနိုင်ငံသူတရားမဝင်တောရောက်လုပ်ကန်ကြတဲ့အလုပ်သမားများနဲ့အော်လန်ကနေတရားမဝင်တောရောက်လုပ်ကန်ကြတဲ့အလုပ်သမားဆိုပြီးရှိပါတယ်တရားဝင်တောရောက်သူများကတော့တရားဝင်ပြန်ရောက်လာကြပါပြီတရားဝင်တောရောက်သူများကတော့တရားဝင်အော်လန်ကနေပဲပြန်ရောက်နေကြပါတယ်ဒီလိုအချိန်ကမျိုးမှာကျွန်တော်တို့ကျန်းမာရေးနဲ့ပတ်သက်ပြီးအားလုံးအတွက်အန္တရာယ်များပါတယ်သတိပြုစရာဖြစ်ပါတယ်ပြန်လဲတဲ့လူတိုင်းဒီဘဟာအလုံးလက်မဲ့ဘဝနဲ့ဖြစ်ကုန်ပါပြီဒါကြောင့်မိသားစုအတွက်ဝင်ဖို့ဖြစ်နေတာကဒါကြောင့်အစိုးရကစီမံဆောင်ပေးမှသာအဆင်ပြေနိုင်မယ်လို့သင်ပြလိုပါတယ်ကျန်းမာရေးပညာရေးအခက်အခဲနဲ့ပတ်သက်ပြီးတော့သင်ပြချင်ပါသေးတယ်တာမန်ဖျားရနာတော့ကတော့အိမ်သုံးဆေးဝါးလောက်နဲ့ကျွန်တော်တို့တောက်ုံနဲ့ပြောက်ပါတယ်အဆင်ပြေပါတယ်စီကံပြရမယ့်ကိစ္စကြတော့ဒီနေ့ကျွန်တော်ကိုယ်ပိုင်စီကံတွေလည်းပိတ်ထားကြပါတယ်ဒါကြောင့်အခက်ခဲတွေလည်းရှိပါတယ်အိမ်ပိတ်လို့လည်းဆရာဝန်များမလိုက်ကြပါဘူးဆရာဝန်တွေလည်းကြောက်ကြပါတယ်သွားပြကမှခရတင်းပဲဆိုလည်းကြောက်နေကြပါတယ်ဒါကြောင့်အထူးကုသမားတော်ကြီးများနဲ့ပြနေရမယ့်လူများများကိစ္စလည်းတင်ပြချင်ပါသေးတယ်ဒီတဲ့ချင်းရောက်ပြီပဲလေ
ซื้อหมูตั้วเปียมาวินลีนี่จ่าบาระจ่องนี่จ่าบาระอสวยะก็เตียวินทุบเปลี่ยนท่าได้ตะเรนดีกว่าโยมว่าสวยเนี่ยแหละมาตั้งเปียวเองหลุไรนี้ว่าฮะปลาหาละตะเรนผัดจ่าบาระเนี่ยตะเรนนี่ดาบลอสวยมาฉิจองเปลี่ยนจ่าบาระเนี่ยปัญญาเอกแค่แค่เนี่ยปฏิบัติเปลี่ยนจ่าบาระอีนี่จ่องตาริยอมีบาริยอแค่ๆว่าเปรอมมาจ่องนี่เปลี่ยนเพิ่มมาเลยเปรอมมาเลยสู่ราตรุโกไหนแล มาคั่นพ้านในจองตีท้าจักบาระอุเบยจั่นนี่ตันในเนี่ยมีบาริยะตานุยนี่ก็ท้าได้จองนี่ก็ออนไลน์ซิสเต็มนี่เนี่ยติงกุงจักบาริเดกันตาชินเนี่ยขอได้อลุนี่ဝင်ยောက်ผู้เดมั้นท้าจักได้คลิปนี่ด้วยเลยเป็นประมาณแค่ๆทุกบาโตติงปะดูบาริได้ดีตาจีด้วยมากูไปบาตายောက်บาตายัดติงจักได้จองนี่ญาสอชื่อบาริเรารู้เปียงเลยหาสุเลยปัญญาอีမျိုးหลุเราเรารู้เปียวรู้ยาบาริ ကျွန်တော်တို့ပြောလို့ရပါတယ်အခုတော့အကြောင်းတွေပြေးထားတော့အကြောင်းသားအကြောင်းသူဆရာသမားများအားလုံးပြင်ဝင်နှလုံးသားတွေပါကျွန်တော်အခက်အခဲဖြစ်နေရကြောင်းပြပြလို့ပါတယ်သွားလိုက်အခက်အခဲတူပါဒါကတော့ကာယောဂါကာကွယ်နိုင်ရေးအတွက်ကိုနိုင်ငံတိုင်းကတ်သတ်ပိတ်ပင်ကြပါတယ်ဒါတွေကိုလည်းသိကြပါတယ်ကျွန်တော်တို့တိုင်းဒေသကြီးမှာလည်းလူအပ်သလိုဟောပိတ်တာတွေရှိပါတယ်အခုကကအနီဝေးရှင်လိုက်ခိတာခဏပိတ်ထားဖြစ်
ဖြစ်ပြီးမဲ့မရှိတဲ့သူအဖို့ကတော့အခက်ခဲတူပါယောဂဖြစ်ပေါင်းကိုအရှင်ဒီပေါင်းမူတည်ပြီးတော့စဉ်းစားပေးသိပ်ပါတယ်လို့ခန်းစားနေရပါတယ်ဤတော်ရောရင်ပေါင်းဤနောက်လာမြန်မာမကြခက်ခဲနေခြင်းဆိုင်နေရတာဖြစ်နေတဲ့ဖြီလျှော့ပေးနိုင်ပေရဲ့တူလဲစောင့်ဆိုင်းနေကြပါတယ်ဘဝလိုကြွေးအချုပ်မှုအခက်ခဲများကိုတင်ပြပါမယ်အားလုံးဒီဘဟာတခါမှမကြုံသေးတဲ့ဒီယောဂကဆိုကြောင့်အချိန်ကြာမြင့
အခုအကောင်းတဲ့နေရာမှာနေရာတဲ့ဒုတွေကအကြောင်းမဟုတ်ပေမဲ့အစုံဖြားတွေမှာသွားလာခက်ခဲတဲ့နေရာတွေမှာနေထိုင်ရတဲ့ဒုတွေကတော့အဖက်ဖက်ကစိုးရိမ်နေကြပါတယ်ယောဂကာလကိုအခွင့်အရေးယူပြီးပြမှုတွေကျွန်းလွန်လာမှာကိုလည်းစိုးရိမ်ကြောက်ရွံ့နေကြပါတယ်အထူးသဖြင့်ရွာတွေမှာအခုရွာကိုလူမဟုတ်ရင်မသွားရမလာရမဝင်ရဆိုတာတွေလည်းဖြစ်နေပါတယ်ရွာနေပြည်သူတွေဒုက္ခပါနောက်တစ်ချက်ကတော့စီမံအုပ
ရှင်ဝပြဆောင်ရွက်ပေးစီလိုတဲ့ဆန္ဒတွေရှိနေကြပါတယ်ထုတ်ပြန်ထားတဲ့အစိုးရရဲ့အမိန့်နဲ့ညွှန်ကြားချက်များကိုလည်းအချိန်ခါနဲ့အချိန်နှီးပုံမူတည်ပြီးပြင်ဆင်ပြောင်းလဲထုတ်ပြန်မှုမျိုးဖြစ်တင်တယ်လို့အခက်အခဲခံစားနေတဲ့သူရဲ့အစိတ်ထဲမှာရှိပါကြောင်းတင်ပြအပ်ပါတယ်အချိန်ကစားကုန်ဝင်ငွေမှုနဲ့ပတ်သက်တဲ့အားတဲ့အားတကျအားနေချက်တွေရှိစမြဲပါရှိပါတယ်ရက်ကွက်နဲ့ကြွေး
chain top by Yajin Javari. Raja, the Santana Biaga, Dita, Sanga, Pisi Lude, Sanadi, Pini Javari. Chiga, Topamumia, Pini Mugle, Bidure, Vaishanti, Sele Topam Bimale, so that so immediately, Chini Javari, Bidumia, Kekene, Pisi Lumia, Tembaye, Dine, like Tolem who go Chichini Dumia, Alum Gosiba, Jama Chana Vasi, Ika Soji Male. မြတ်စွာဘုရားရုံးထွက်လုံးမြောက်နိုင်ပါစေလို့ဆုတောင်းပေးပါရခင်ဗျာကျေးဇူးတင်ပါတယ်။ကိုအမင်းပြည့်ပြည့်စုံစုံကန္တာပေါင်းစုံနေရာပေါင်းစုံကနေပြီးတော့ဝင်ရောက်ပြီးတော့ဆွေးနွေးပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။ကျွန်တော်အနေနဲ့ကတော့အနေငယ်ဖြစ်ဆွေးနွေးခြင်းပါတယ်။ဒီနေ့ဆွေးနွေးခြင်းများကိုကြည့်လိုက်တဲ့အခါမှာ မာလီတိုင်းဒေတာအတွင်းမှာရှိတဲ့ပြည်သူတွေဟာကြောက်တဲ့နာကိုကြောက်စိုးရိမ်တဲ့နာကိုစိုးရိမ်စင်ကြင်တုံတရားအပြင်နဲ့ဆောင်ရွက်နေတာတွေ့တဲ့အတွက်ဝမ်းသာမိပါတယ်။ယောဂါကူးဆက်ခံရမှုကိုတော့ကောင်းစွာကာကွယ်ထိန်းချုပ်ကြော်လွှားသွားနိုင်မယ်အနေထားမျိုးရှိကြောင်းလဲတွေ့ရပါတယ်။အဲ့ဒီတော့ အထူးကျွန်တော်တို့စိတ်ပူစရာမလိုပဲနဲ့ဒီနေ့စိတ်ပူစရာရှိတဲ့ကိစ္စကတော့မရှိဆင်းရဲတဲ့လူများတစ်နေ့လုံးမှတစ်နေ့စားရတဲ့လူများရဲ့ဝမ်းစာရေးအတွက်ပဲဖြစ်ပါတယ်။
ထုတ်ပြန်ထားတဲ့အမိတ်အမျိုးမျိုးတွေကြောင့်အင်းပြင်ထွက်ပြီးအလုံးမလုံးကြရင်ခွက်ပြီးလုံးတော်လဲအလုံးမဖြစ်ရင်ဆိုတဲ့ဆိုရင်မှုတွေကဒီကာလအတွင်းမှာဘယ်သူကတွေးထားမှာလဲအစိုးရကတော့ထောက်ပံ့ပေးမှလားဆိုတဲ့ဆိုရင်မှုတွေလောကလားစားရအလုံးသမားများကုမ္ပဏီဝန်ထမ်းများ ကျတော့အလုတ်ပြုတ်သွားမှာလားအလုတ်ကိုပြောင်းရင်လို့ရအောင်မှာလားမရဘူးဆိုရင်ဆိုတဲ့ဆိုရင်စိတ်များအလုတ်ရှင်များကတော့အလုတ်တွေရဆိုင်လိုက်ရပြီအကြောင်းမျိုးမျိုးကြောင့်ရဆိုင်ခဲ့ရတယ်ဝင်ငွေမရှိတော့ဘူးအလုတ်သမားတွေကိုလာစား ပေးပါပေးနိုင်ပါမလားလုပ်ငန်းလေပတ်စရာကိုငွေကြေးအရင်းဤပြည့်ပြည့်စုံစုံရှိပါမလားအဲဒါအပြင်သူတို့ချေးထားတဲ့အကျွေးတွေကလာစဉ်နေစဉ်ပေးနေရတဲ့အတိုးတွေပေါ်စိုးရိမ်မှုတောကရှိနေတယ်ဒီတိုင်းပဲ ကန္နာဆုံးလူလူလူရန်စားဆုံးပြပကရောက်ရှိလာတဲ့အလုပ်သမားတွေအပါအဝင်အလွှာပေါင်းစုံကိုလွှမ်းခြုံထားတဲ့စီဝိုင်းကတိအလုပ်လုပ်ခွင့်ရရှိဘဝရှင်သန်ရေးနဲ့လုံခြုံရေးအစီအမံတွေလက်တွေ့လုပ်ငန်းစဉ်တွေကဘယ်မှာလဲဘယ်လိုလဲဆိုတဲ့စိုးရိမ်မှုတွေ အလုံးလုံးနိုင်တဲ့လူတွေရှိပေတဲ့အလုံးလုံးကြတဲ့နေရာမှာအမှန်တကယ်လူအပ်မဲ့ငွေကြေးအရင်းနှီးများဘယ်ကလာမှာလဲအမှန်တကယ်လူအပ်လောက်ကိုရမှာလားဆိုတဲ့မေးခွန်းတွေလည်းရှိနေကြပါလေတပံကိုပြစ်ကိုကြွယ်လာလှုပ်ဆောင်မှုဘတ်ဂျက် ဘလောက်တုံးမှာလဲဘယ်ကန္တာအတွက်ဘယ်အချိန်မှာဘလောက်တုံးမှာလဲဆိုတဲ့ပြည်သူတွေကဒီမေးခွန်းတွေမေးပြီးသိကျင်နေကြပြီတကယ်တော့ဒီကြီးကတိတ်ပြီးကြီးပါတယ်အပေါ်ယံပြောလို့လုံးလို့မရနိုင်ပါဘူးတမျိုးသားလုံးရဲ့အရေးဖြစ်ပါတယ် ခုချိန်ကစားပြီးခီရီရောက်ရောက်မလုံဆောင်ဘူးဆိုရင်နိုင်ငံရဲ့အနာဂတ်ဆိုးဝါးသွားနိုင်ပါတယ်စိုးရိမ်စရာကောင်းနိုင်ပါတယ်ဘာပဲဖြစ်ဖြစ်တောင်ရှိသူတွေတောင်ရှိပြီးတောင်ကြီးမှကျွန်တော်တို့ပြည်သူတွေတောင်တည်ပြီးတောင်ကြီးမှအစွဲကင်းကင်းဖြင့်စီလုံးညီညွတ်စွာဖြင့် စည်းကမ်းနဲ့စနစ်ကျစွာဖြင့်ဆောင်ရွက်ကြဖို့တတိတတ္တိစိတ်ဓာတ်ဇွဲခိုင်မာစွာထားရှိအာမန်တင်ပြီးဆောင်ရွက်ကြရင်ကျွန်တော်တို့ရဲ့အနာဂတ်လှပကောင်းမွန်နေမှာဖြစ်ပါတယ်အားလုံးပြည်သူပေါင်းဝိပယာကင်ဝေးပြီးကောင်းကျိုးလိုအားဆန္ဒများပြပါစေအားလုံးကိုကျေးဇူးတင်ပါတယ်